ကယားပြည်နယ်လွိုက်ကော်မြို့အဝယ်မှာတည်ဆောက်ထားတဲ့ရဲကင်းအဆောက်အဦရဲ့ကုန်ကျစရိတ်တိလို့ကြောင့်မေးမြန်းမှုအပေါ်ပြည်နယ်ဝန်ကြီးဦးခင်မောင်ဖြူရဲ့ဖြေကြားချက်မှာပွင့်လင်းမြင့်တာမှုမရှိဘူးလို့မေကွန်းရှင်ဖားဆောင်မြို့နယ်မဲဆန္ဒနယ်အမှတ်နဲ့မှာပြည်နယ်လှုပ်တော်ကိုယ်စားလှယ်ဦးရန်နိုင်စွေကပြောပါရယ်ဖေဖော်ဝါရီလ17ရက်နေ့မှာပြုလုပ်တဲ့ဒုတိယအကြိမ်ကယားပြည်နယ်လှုပ်တော်16ကြိမ်မြောက်ပုံမှန်အစည်းအဝေးပထမနေ့မှာပြည်နယ်လှုပ်တော်ကိုယ်စားလှယ်ဦးရန်နိုင်စွေကလွိုက်ကော်မြို့အဝင်ဆောက်လုပ်ထားတဲ့ရေကင်းကိုမြေတီးဘတ်ဂျက်နဲ့ဘလောက်ကုန်ကြခန့်ဆောက်လုပ်ခဲ့ကြောင်းသိရှိလိုခြင်းမေကွန်မေးမြန်းရောင်းပြည်နယ်လမ်းပန်းဆက်သွယ်ရေးနဲ့လျှက်စေးဝင်ကြီးဦးခင်မောင်ဖြူကလုပ်ငန်းရှင်တွေကဌာနပြုလှူဒါန်းတာဖြစ်တယ်လို့ဖြေဆိုခဲ့ပါတယ်။အဲ့ဒီလိုဖြေဆိုမှုနဲ့ပတ်သက်ပြီးမေကွန်ရှိဦးရနိုင်ဆွေကပွင့်လင်းမြင့်တာမှုမရှိကြောင်းနဲ့ဝင်ကြီးအနေနဲ့မေကွန်ကိုဖြေကြားရမှာပြည့်ပြည့်စုံစုံဖြေကြားမှုမရှိဘူးလို့ပြောပါတယ်။ကျွန်တော်တို့ဒီလွိုက်ကော်အဝင်မှာအလုံးတိပြီးဖြစ်ပါတယ်။ဒီလမ်းပွဲမှာဆိုရင်ဒါရခင်တော့ဆိုရင်ဘာမှမရှိပဲဘောနော်အဲ့ဒီမှာအခုတိုးလာတာလေးလို့ရတယ်ဆိုရင်ဘာလဲဆိုတော့ဒီမိပွိုင်းရှိမယ်နောက်ရဲကင်းရှိမယ်အဲရဲကင်းမိပွိုင်းရတော့ထားမှာဒါတော့ဒီရန်အမြဲကစ်ချင်ဘုတ်တက်ကိုအဲမိပွိုင်းကိုလုပ်တယ်ဆိုတော့အဲ့ဒီမိပွိုင်းကိုအနေနဲ့မဖြစ်အောင်ကတော့ကျွန်တော်ကလည်းမျက်ွယ်ကောင်းမျက်ွယ်မပြုတ်တော့လို့ရပါဘူးအဲ့ဒီမှာမျက်ွယ်အဖြစ်ကျွန်တော်ကစောက်ထားရတာကတော့ဒီရဲကင်းကိုကျွန်တော်စောက်တာပြရခုနကကျွန်တော်မိရဲ့မိကမှလည်းညစ်ပြွားတာပေါ့ဒါကတော့သူတို့ကတော့ပြောပါတယ်ဘလို့အပြင်လုံလုံကြီးဆိုင်ပေါ်နော်ဒါလင်ဝင်းလုံးကြီးဆိုင်ပါညာစင်မပြောပါနဲ့လုံချုံကြီးလင်ဝင်းဆိုင်ကလည်းဒီညမှာလုံမလုံချုံကြီးရမှာလားဟုတ်တယ်ကွာအဓိကကျွန်တော်ကဒီမိပွိုင်းတက်ပြီဆိုတာနဲ့ဒီရင်နယ်ကင်းရှင်းမှုလို့ရတယ်ရင်နယ်ကင်းရှင်းမှုဆိုလင်ဝင်းကောင်းမှုလို့လေအဲဒါတပိုင်းပေါ့နောက်တစ်ခုကဒီရဲကင်းကိုစောက်တဲ့အဆောက်အဦနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမိတယ်ဆိုတော့ကဒါအဆောက်အဦတစ်ခုဆိုတော့ကဒါကျွန်တော်တို့နေမဟုတ်ပါဖီတူတွေအားလုံးနဲ့သိချင်ပါလေသူတို့ကိုစားလဲကျွန်တော်မိတာဖြစ်တယ်အဲ့ဒါကပါလဲဆိုရင်ဗန္နာငွေပေါ့အဆောက်အဦတစ်ခုစောက်ပြီးဆိုရင်ဗန္နာငွေအနည်းငယ်များတော့ပုံရတာပဲအဲ့ဒါကိုလည်းပတ်သက်မှကျွန်တော်အတိအကျနဲ့မြေပုံနဲ့မြင်ခဲ့တာပေါ့နော်။ဟုတ်ကဲ့အဲ့ဒါလေးကိုလည်းတော့ညှိပြသွားတဲ့ထက်မှဆိုရင်တချို့ကလေးတွေကကျွန်တော်ကတိပြည့်စုံလို့ဖြေကြတာမတွေ့အောင်ပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်အတိအကျလူရင်တော့လည်းဒီမြေပုံကိုမိတာဆိုတော့ဒါဘုတိချက်လေးရှိပါလေ။အခုသူဖြေသွားတဲ့ထက်မှဆိုရင်ဒါကုမ္ပဏီလုပ်ငန်းရှင်တွေနဲ့မှစူပေါင်းပြီးတော့မှပေါ့နော်။ဒါဒါနာပြုတယ်လို့ပဲအချင်းချင်းပေါ်ပြပါတဲ့အတွက်ဒါတော့တိတ်မှခွင့်နဲ့မတော်မှုရှိသေးဘူးလို့လည်းကျွန်တော်လည်းမှတ်ယူပါတယ်။ပြည်နယ်ဝင်ကြီးဦးခွင့်မောင်ဖြူကကုမ္ပဏီများမှလှူဒန်းငွေနဲ့လင်းရင်ခွင့်နဲ့မြို့အဝင်လုံခြုံရေးအတွက်ရဲကင်းကိုတိစောက်ထားခြင်းဖြစ်ကြောင်းရတဖွဲ့ဝင်အင်အားတည့်အပေါင်း၅ကိုနှိမ့်စင်ကင်းချထားကြောင်းပြန်လည်ဖြေဆိုရဲလို့လည်းသိရပါဗျ။ဒီလိုမြို့ပေါ်မှာလုံခြုံရေးကင်းများတိုးခြင်းဖြေဆီးခြင်းတွေရှိနေပေမဲ့လည်းကျေးရွာတွေမှာကိုထူကိုထလုံခြုံရေးယူနေရတာကြောင့်အစိုးရအနေနဲ့ထည့်သွင်းစဉ်းစားခြင်းရှိမရှိမေကွန်ထုတ်เสียဖြစ်နေကြောင်းဖရူဆိုမျိုးနဲ့မဲဆန္ဒနဲ့အမှတ်1ပြည်နယ်လွှတ်တော်ကိုယ်စားလှယ်ခူတဲရဲကပြောကြားပါရစေ။